ကဲဒီနေ့ကတော့စီဘရဟမ်ကြိုက်တဲ့ကျွန်တော်ရှင်းမေးဆွေတွေအတွက်စီလေးနေနေလေးနဲ့နန်းနန်းပန်မှုန့်မွေးလေးနဲ့အလွန်တရာမှစားလို့ကောင်းတဲ့ငပြေမကိုရခိုင်ချက်ဘလို့ပုံစံမျိုးချက်စားမလဲဆိုတာကိုကျွန်တော်နဲ့အတူတူဒီနေ့ဒီဗီဒီယိုလေးမှာချက်စားကြည့်ကြပါမယ်ဒီချက်နေလေးကတော့ကျွန်တော်တို့ရခိုင်တွေရဲ့အသေးဆွေလို့လည်းပြောလို့ရပါတယ်စီလေးနေနေလေးနဲ့အရေးဆန်းလေးပေါ့ခုလိုပုံစံမျိုးချက်မယ်ဆိုလို့ရှိရင်ဘလို့ပုံစံမျိုးချက်ရမလဲဆိုတာကိုကျွန်တော်နဲ့အတူတူဒီနေ့ဒီဗီဒီယိုလေးကိုဆုံးအောင်ထိလိုက်ကြည့်ပေးကြပါဒါဆိုလို့ရှိရင်ကျွန်တော်တို့ချက်ဖို့အတွက်အစင်သန်းလုပ်ကြပါမယ်ခုဆိုရင်ကျွန်တော်ကတော့ချက်ဖို့အကုန်လုံး ready ဖြစ်နေပါပြီမိတ်ဆွေတို့အနေနဲ့လည်းရခိုင်ဟန် channel လေးတွေကိုကြိုက်နေတာတွေဆိုလို့ရှိရင်ဗီဒီယိုလေးကိုဆုံးအောင်ထိလိုက်ကြည့်ပေးကြပါ okay ခုဆိုလို့ရှိရင်ကျွန်တော်ကတော့စီသက်ထားပါမယ်အရင်ဆုံးစီလဲပူလာပြီဆိုတာနဲ့ပါလေးထားတဲ့ကြက်တန်နေလေးတွေကိုထပ်ပြီးထည့်လိုက်ပါတယ်ကြက်တန်နေလေးတွေထည့်ပြီးတော့ကြက်တန်နေလေးတွေညှိုးလာသည့်အထီးအပေါ်အောက်လေးသေချာလေးကိုပြန်ပေးထားပါမယ်ကြက်တန်နေလေးတွေညှိုးလာပြီးအနေတော်ဖြစ်လာပြီဆိုတာနဲ့ထောင်းထားတဲ့ငရုတ်သီးကိုထည့်ထည့်ပါမယ်ငရုတ်သီးကတော့အချောက်ကိုတုံးထားပါတယ်ငရုတ်သီးထောင်းတဲ့နေရာမှာငပိစားဟင်းချိုမုံပြီးလို့ရှိရင်အနက်မနန်အောင်အတွက်စမရိတ်စီးလေးပါထည့်ပြီးတော့ထောင်းထားပါတယ်ဘေးတာနဲ့အဲ့ဒီငရုတ်သီးကိုအနှစ်ကျတဲ့အထိကျွန်တော်တို့ထည့်ပြီးတော့ချက်လိုက်ပါမယ်ငရုတ်သီးအနှစ်ကျရင်အတွက်ရေလေးနည်းနည်းထည့်ထည့်ဖို့တော့လိုပါတယ်ဘာလို့ဆိုလို့ရှိရင်ရေမပါရင်ငရုတ်သီးကခြောက်သွားပြီးတော့အနှစ်မကျပါဘူးအနှစ်ကျရှင်တယ်ဆိုလို့ရှိရင်ငရုတ်သီးချက်တဲ့နေရာမှာဒါကချိုးရချက်ပါရေလေးနည်းနည်းထည့်ပြီးတော့အဲ့ဒီငရုတ်သီးကိုကျက်တဲ့အထိအနှစ်ကျတဲ့အထိချက်ထားလိုက်ရပါမယ်ဒါမှအခုလိုပုံစံမျိုးလေးအနှစ်လေးရလာမှာဖြစ်ပါတယ်ဒါကတော့ဒီလိုပုံစံမျိုးချက်တာကတော့ဘိုက်မနာတဲ့အပြင်ကျွန်တော်တို့စားရတာလေအနှစ်ကြလေးနဲ့လေးပင်လေးတော်လေးကိုစားလို့ကောင်းပါတယ်မိတ်ဆွေတို့အနေနဲ့လည်းအနှစ်ကြလေးနဲ့ချက်စားရှင်တယ်ဆိုလို့ရှိရင်အခုလိုပုံစံမျိုးလေးငရုတ်သီးကိုချက်ထားဖို့တော့လိုပါမယ်ခုလိုမျိုးလေးငရုတ်သီးတွေကလည်းအနှစ်ကြလာပြီးအကုန်လုံးအနေတော်လေးဖြစ်လာပြီးဆိုလို့ရှိရင်သေချာပြောင်းအောင်စင်အောင်ဆေးထားတဲ့ငပြေမတွေကိုထပ်ပြီးထည့်ပါမယ်ကျွန်တော်ကတော့အူးလေးပါတာနဲ့အူးလေးကိုအရင်ဆုံးထည့်လိုက်ပါတယ်ပြီးပြီဆိုတာနဲ့သင်ချင်းရေးလောက်ထားတဲ့ငပြေမလေးတွေကိုထပ်ပြီးထည့်လိုက်ပါတယ်ငပြေမလေးတွေကိုသေချာစင်အောင်ဆေးဖို့တော့လိုပါတယ်သူကညှင်းနေကြီးတဲ့အတွက်ကြောင့်သေချာစင်အောင်တော့ဆေးဖို့လိုပါတယ်ကျွန်တော်ကတော့စားလေးနဲ့30-20စင်အောင်ဆေးထားပါတယ်ပြီးတာနဲ့အဲ့ဒီငပြေမမှာပါလာတဲ့အရေးလေးတွေခန်းသွားတဲ့အထိသေချာလေးလုံးပေးထားရပါမယ်အပေါ်အောက်လေးသေချာနှမ်းဆက်အောင်လုံးပေးထားပါမယ်โอเคဟင်းဘေးချက်ချဘာပဲလို့စိတ်ရှိရှိနဲ့လောက်တာကပို့ပြီးတော့အရသာရှိပြီးတော့ပို့ပြီးတော့စားရတာလေးပင်လေးရှိပါတယ်ကျွန်တော်ကတော့စိတ်ရှိလက်ရှိလေးနဲ့ခုလိုပုံစံမျိုးလေးလုံးပေးထားလိုက်ပါတယ်ငါတွေကလည်းအကုန်လုံးလုံးလာပြီးအနေတော်လေးဖြစ်လာပြီဆိုရင်တော့ရေကိုထပ်ပြီးတော့ထည့်ပါမယ်ရေကိုအဖက်မြုပ်တဲ့အထိထည့်ထားဖို့တော့လိုပါတယ်ရေအဖက်မြုပ်တဲ့အထိထည့်ပြီးပြီဆိုတာနဲ့အော်ဖုံးလေးကိုဖုံးပြီးတော့ငါအိုးဆူလာတဲ့အထိကိုချက်ထားလိုက်ပါမယ်ငါအိုးလေးဆူလာပြီဆိုတာနဲ့ချန်ဖက်လေးကိုထပ်ပြီးထည့်ပါမယ်ဒီနေရာမှာချန်ဖက်ကတော့ချင်စော်ကွာသီးကိုတုံးထားပါတယ်ပြီးတာနဲ့အိုးဖုံးလေးကိုဖုံးပြီးတော့အရေလေးခန်းသွားတဲ့အထိချက်လိုက်ပါမယ်အခုဆိုလို့ရှိရင်အရေလေးခန်းပြီးတော့ငါးကလေးအနေတော်လေးဖြစ်လာပါပြီငါးကတော့ကျွန်တော်ကတော့အရေဆန်းလေးချက်မှာမလို့ဒီနေထားလေးကိုရောက်လာပြီဆိုလို့ရှိရင်အပေါ်အောက်လေးအသာလေးပြန်ပေးထားပါမယ်ငါးလေးတွေမကြေသွားရအောင်အတွက်အသာလေးသေချာစိတ်ရှိလေးနဲ့ပြန်ပေးထားဖို့တော့လိုပါတယ်ကျွန်တော်ကတော့အပေါ်အောက်သေချာလေးပြန်ပေးထားပါတယ်ပြီးပြီဆိုတာနဲ့ဒီနေထားလေးကိုရောက်လာလို့ရှိရင်အပေါ်ကနေနန်းပန်လေးတွေကိုထပ်ပြီးတော့အပိုင်းလေးတွေပိုင်းပြီးတော့ထည့်ထားလိုက်ပါမယ်โอเคအခုဆိုလို့ရှိရင်နန်းပန်လေးတွေထည့်ပြီးပြီဆိုတာနဲ့အနက်မွေးလေးနဲ့အလွန်တရာမှစားရတာအရသာရှိတဲ့စီနေလေးနဲ့ငပြေမရခိုင်ချက်တိုးရပါပြီဒီဟန်ချက်တွေကတော့နေရဒေသအလိုက်နေလေးတော့ကွာဟာမုံရှိပါတယ်ရခိုင်ချက်ဆိုပေမဲ့ရခိုင်ရဲ့နေရဒေသအလိုက်နေကွာဟာမုံလေးတွေတော့ရှိပါတယ်ဒီလိုဟန်ချက်လေးတွေကိုရခိုင်ဟန်ချက်လေးတွေကိုသိရှင်တွေဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ပေးခဲ့ကြပါလို့လေတောင်းဆိုချင်ပါတယ်ဒါမှနောက်ဟန်ချက်လေးတွေကိုတန်တဲ့အခါမှာသိရှိနိုင်မှာဖြစ်ပါတယ်ခုလိုမျိုးဆောင်းဒီဂျေပေးတဲ့အတွက်တူတယောက်ချင်းစီကိုအထူးပန်ကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်